မန်းချက်နယ်ပြည်သက်များအားလုံးမင်္ဂလာပါကျွန်တော်ကတော့စထွန်ပါမန်းချက်နယ်ကဒီနေ့ပြည်သက်တွေအတွက်တင်ဆက်သွားမယ့်သတင်းအားလုံးကိုနာမည်လေးနဲ့ကိုနေရာလေးစာလေးပြန်ပြောပြပါအောင်ကိုဟုတ်ဟုတ်ပါကိုရဲမျိုးမြတ်ဟုတ်ကဲ့နေရာလေးစာကြတော့ရောက်ကိုဟုတ်နေရာလေးစာမန္တလေးမြို့ချမ်းမြသာစီမြို့နယ်မြိုင်းနန္ဒာရပ်ကွက်ဟုတ်ကဲ့ပါအခုဒီပေါ်တော့ထောက်ပံ့ကြေးကိစ္စနဲ့ပတ်သက်ပြီးတော့ရောကိုတို့ဘယ်လိုဖြစ်စဉ်ဘယ်လိုအခြေအနေမျိုးရှိတယ်ဆိုတာလေးသိချင်ပါတယ်ကိုဟုတ်ဟုတ်ဘလို့ဒီစံလဲဆိုတော့အခုလောလောဆယ်မှာနိုင်ငံတော်ကတရားဝင်ချမှတ်ပေးထားတဲ့စတုဒ္ဓကျိန်ကိုပြောရပါမယ်အခုအဲ့ဒီထဲမှာအခြေခံလူတန်းသားနဲ့အခြေခံလူတန်းသားတွေအကုန်လုံးထောက်ပံ့ပေးရမယ်လို့ပြောထားတာပထမနေ့မှာကျွန်တော်တို့ရတယ်အခုချိန်တရားကျိန်လည်းကျွန်တော်မလာသေးဘူးစတုဒ္ဓကျိန်လည်းမလာသေးဘူးဒါပေမဲ့အခုဖြစ်လာတဲ့ပြဿနာပေါ်မှာအခုမနေ့ကမှကျွန်တော်အဲ့လိုမျိုးတွေကတိုင်မယ်ဆိုတဲ့ပုံစံမျိုးနဲ့ကျွန်တော်လုပ်တဲ့အချိန်မှာအခုမနေ့ကမှသတင်းထွက်လာတာ၃ရက်နေရင်ပြန်ပြီးတော့ပေးမယ်လို့ပြောတာဒါပေမဲ့ဘယ်ချိန်ရင်လို့တော့ကျွန်တော်တို့မသိရသေးဘူးအခုဖြစ်လာတဲ့ပြဿနာပေါ်ရကိုโอเคအခုတော့ကြတော့ရောဟိုပါတော့ဘယ်နှစ်ဦးလောက်ရှိလဲပြအဲ့လိုမျိုးမရတဲ့ဟာလေအခုလောလောဆယ်ကျွန်တော်ဟိုလိုမြေပြင်ခမန်းကြီးရဲ့အနေထားရဆိုအနည်းဆုံးကတော့ဦး20ရောက်ရှိကြပြဟုတ်ကဲ့ပါကျွန်တော်ချက်လက်တင်နေဆိုဟုတ်အခုတော့ဟိုပထမကြိမ်ဒီခုက၄ကြိမ်ရှိဆိုပထမကြိမ်ကမရတာလားအခုကြိမ်တမမရလားအခုကြိမ်မဟုတ်ပြနှစ်ကြိမ်ရပြီးသားတွေဒီပဲဖြစ်နေတယ်ပြအခုကကျွန်တော်တို့ဒီမှာနှစ်ကြိမ်ရတယ်တတိယကြိမ်ရသုတ္တကြိမ်ရမရဟုတ်ကဲ့၄ကြိမ်ပါအော်ဟုတ်ကဲ့အဲ့တော့ရောမဟုတ်ပါတော့လက်ရှိရောဒီတာဝန်ရှိတဲ့သူတွေရတယ်ရောဗာပြောသေးလေဒီကိစ္စနဲ့ပတ်သက်ပြီးတော့ပြောတော့လေဟုတ်ဟာလေဥက္ကဋ္ဌစီပေါ့ကျွန်တော်တို့ဒီရကျွေးအုပ်ချုပ်ရေးမှုပေါ့ဗျာအဲရကျွေးအုပ်ချုပ်ရေးမှုကိုတော့ပြောတော့ကျွန်တော်သူကဒီကွက်စိတ်မှုတွေကျွန်တော်တို့ရဲ့ဒီကွက်စိတ်မှုတွေကိုသူကငွေတွေကိုအကုန်လုံးအဲ့လိုမျိုးသူကွက်စိတ်နဲ့သူဟိုပါလွှဲပေးထားတယ်လို့သူကအဲ့လိုမျိုးပြန်ပြောလိုက်တဲ့အတွက်ကျွန်တော်တို့9ရောက်အဖွဲ့အနေနဲ့ပြန်ပြီးတော့ပြန်လာခဲ့ရဗျာဟုတ်ကဲ့အခုတော့ကြတော့ရောဒီဟိုဘာလို့လို့ကြလဲအခုလက်ရှိကိုဗစ်ကာလမှာရောကိုတို့ကဘယ်လိုတွေထိခိုက်နေဟွာပေါ့နော်ဒီအလုပ်တွေအခြေအနေလေးအဲ့ဒါလေးလည်းပြောပြပါဦးဟုတ်ဟုတ်ခုလက်ရှိနေသားရစေးတုပ်လုပ်တဲ့သူလုပ်တယ်ဗျာဟိုဟာစိုက်ကားနေတဲ့သူနေနေဒါပေမဲ့အလုပ်တွေကနားနေရတဲ့သူတွေအကုန်လုံးကနားနေရတယ်ဟိုလိုပြောမယ်ဆိုပုံမှန်ဝင်ငွေမရှိတဲ့သူတွေကြီးတယ်ဗျာအရင်အခောက်တရားလဲကျွန်တော်တို့ကပါပြီးသားပဲပုံမှန်မရှိတဲ့ဝင်ငွေပုံမှန်ဝင်ငွေမရှိတဲ့သူတွေထဲမှာပါပြီးသားပဲဒါပေမဲ့အခုနှစ်ကြိမ်ပဲရပြီးတော့၄ကြိမ်ရောက်မှလဲခုနပြောသလိုမျိုးအခုဒီနေ့တရေမော်ဗျာဒီနေ့ထွက်လာတဲ့မနက်7:00နာရီကျော်မှာထွက်လာတဲ့သတင်းအရကျွန်တော်တို့တပတ်ခါကြရင်တော့အဲ့လိုမျိုးပြန်ဝင်မယ်လို့ပြောတယ်ဒါပေမဲ့ဘယ်အချိန်မြောက်ရလို့မရှိဘူးကျွန်တော်တို့ရရှိထားတဲ့အချိန်မြောက်ပြီးနှစ်ချိန်မဲရှိပါသေးတယ်ခုစတုဒ္ဓကျိန်ရောဆိုရင်ဟုတ်ကဲ့ကိုအခုတော့ကျွန်တော်လော်ဒေါင်းနေမြေလားဒီတန်းဟွာလား stay home မလားရိုးရိုးနေမြေဗျာဟုတ်ရိုးရိုးနေမြေပဲဟုတ်ကဲ့ပါဒီခုလောလောတဲ့ကိုတို့ကမရဟိုဘောနော်နှစ်ချိန်မဲရပြီးနှစ်ချိန်ကမရဘူးဆိုတော့အဲ့ဒီ၄ချိန်နှလုံးအပြေးရတဲ့လူရောရှိရလားဟုတ်မရှိသေးဘူးဗျကျွန်တော်ရဲ့ရက်ကွက်အနေထားရပြောမယ်ဆိုကျွန်တော်ရဲ့ကွက်စိတ်လေးတစ်စိတ်တည်းကတော့၄ချိန်စလုံးဘယ်သူမှအပြေးဝမရဘူးဗျဟုတ်ကဲ့ပါဒီပေါ်တော့အဲဆိုရင်အကိုတို့ဒီဟာနဲ့ပတ်သက်ပြီးတော့ရောအကိုတို့ဒီတာဝန်ရှိသူတွေကိုဘာလုပ်ပေးသင့်တယ်လဲလက်ရှိပေါ့နော်ဟုတ်လက်ရှိဆိုရင်ကျွန်တော်အပွင့်အဝင်လင်းပြောခြင်းတော့ဟိုလိုပြောမယ်ဆိုပွင့်လင်းမြင်သာစွာနဲ့ကျွန်တော်တို့ရဲ့ပြည်သူတွေပေါ့အခုပြည်သူတွေပွင့်လင်းမြင်သာစွာနဲ့ကျွန်တော်တို့ဘယ်ချိန်နဲ့ဘယ်ချိန်နဲ့အဲ့လိုမျိုးပွင့်ဝင်လင်းလင်းမြင်သာစွာနဲ့ချပြပြီးတော့ကျွန်တော်တို့တာဝန်ရှိတဲ့ပုံကိုယ်တွေကနေအဲ့လိုမျိုးပွင့်ဝင်လင်းလင်းမြင်သာစွာနဲ့ကျွန်တော်တို့မြင်သာစွာပြသည်ခြင်းလေဗျာ။ဟုတ်ကဲ့ပါခုအခုလိုပြောပြရလဲကျေးဇူးတင်ပါတယ်ခင်ဗျာ။ဟုတ်ကဲ့ပါ။ဟုတ်ကျွန်တော်လည်းဟုတ်အခုလိုပြောရတဲ့အတွက်ကျေးဇူးတင်ပါတယ်ကိုဟုတ်။ဟုတ်ကဲ့ပါကို။ကျေးဇူးပါဟုတ်ကို။ဟုတ်ကဲ့ပါကိုဟုတ်ကဲ့ပါ။ Man Channel ကိုကြည့်ရှုတဲ့အတွက်ကျေးဇူးတင်ရှိပါတယ်။ Man Channel ကိုဆက်သွယ်လို့ကဖုန်းနံပါတ် 399-2539-2060 ကိုဆက်သွယ်ကြဖို့ဖိတ်ခေါ်အပ်ပါတယ်။ကျွန်တော်ကတော့စထွန်ပါ။ Man Channel ကိုကြည့်ရှုကြတဲ့ပရိသတ်တွေအားလုံးကျေးဇူးချမ်းသာကြပါသေးကြောင်းဆုမွန်အောင်တောင်းအပ်ပါတယ်။ကျေးဇူးတင်ရှိပါတယ်။